Okay ပါအခုကျွန်တော်တို့ဒီပေါ့နော်ရီဘီတင်းရဲ့ဖြစ်စဉ်ရတော့လောင်တလိုက်ခရန်တူတင်းဆက်ဆောင်စခန်းရဲ့ကာကီဆက်ဆောင်စခန်းတစ်ခုမှာရီဘီတင်းကြုံနေရတဲ့နေထားပေါ့နော်2025ခုနှစ်မေလ31ရက်နေ့ညနေပိုင်း2နာရီအချိန်လောက်မှာစတင်ပြီးမှဒီရေတိုးလာတယ်ဆိုတော့ကြီးတဲ့အချိန်မှာဒီစပေးဆောင်ပြည်သူများအနေဖြင့်ထိခိုက်မှုတော့မရှိဘူးအားလုံးဘေးကင်းလည်းရှိပါတယ်ပစ္စည်းဆုံးရှုံးမှုကလည်းမရှိဘူးအချိန်မီရွှေ့ပြောင်းနိုင်ခဲ့တယ်နောက်တစ်ခုကဒီသူတို့ရဲ့ပစ္စည်းသွားတဲ့အိမ်တလုံးရဲ့ကာလတန်ဖို့ကြတော့ရူဘီ3000ခန်းလောက်တော့ရှိတယ်လို့တော့ဒါသူတို့ရဲ့ဆက်ဆောင်တာဝန်ခံရဲ့ပြောတဲ့အရာကျွန်တော်တို့ချက်သိရပါတယ်လက်ရှိမှာသူတို့ရေဘေးတင်းပြည်သူများအနေနဲ့တော့ကျောင်းဆောင်ခမန်းဆောင်လူနေအိမ်များကိုအဆင်ပြေတယ်လို့နေထိုင်ရတယ်ဆိုတော့အခုဒီကာကီစပေးဆောင်ရဲ့အခြေအနေမှာတော့သူတို့ကမူလနေထိုင်တဲ့စပေးဆောင်ကတော့အင်ချီ140နဲ့တဆောင်ရှိပြီးမှစုစုပေါင်းလူဦးရေကတော့600နဲ့9ဦးနေထိုင်တဲ့ဆက်ဆောင်စခန်းတစ်ခုဖြစ်တယ်ဆိုတော့ဒီရေဘေးတင်းတဲ့ခါကျတော့အင်ချီက69ဆောင်ကရေဘေးတင်းပြီးမှရေဘေးတင်းဒုက္ခတီကတော့292ဦးကြုံနေရတဲ့အနေအထားဖြစ်တယ်အင်ချီစုစုပေါင်းရဲ့ခုနက69ကပစ္စည်းသွားတယ်လုံးဝကိုပစ္စည်းသွားတဲ့ထက်မှာပါတယ်အင်တာကတော့35ဆောင်ပေါ့နော်အဲ့လိုမျိုးအနေထားသူတို့ဒီဘေးတင်းနေရတဲ့စပေးဆောင်ပြည်သူများရဲ့အခြေအနေဖြစ်တယ်ဆိုတော့သူတို့အရေးပေါ်လိုအပ်ချက်မှာအခြေခံစားနပ်ရိက္ခာများအကူအညီလိုအပ်လည်းရှိပါတယ်ဆန်ကနေစစီစမပြီးတွေပေါ့နော်အခြေခံစားတော့ကုန်လို့မယ်နောက်ပြီးတော့အခြေခံကျန်းမာရေးဆောင်ရှောက်မှုအတွက်လည်းစေဝါများအကူအညီလိုအပ်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့ကတဏီကုံညားကြရင်လည်းပဲသူတို့ကတောက်လျှောက်ကိုရွှေ့ပြောင်းပြီးမှမိုးရီထက်မှနေရတဲ့ခါကျတော့ဒီဖြန်းနာတို့ဒါတို့ဘာတို့ရှိတယ်။ရှိတော့ဒီစေဝါတွေကိုလည်းကျွန်တော်တို့လိုအပ်တယ်ဆိုတဲ့ဟာကိုသူတို့ပြောလာတာရှိတယ်။နောက်ပြီးတော့ဒီရေကတော့ကျသွားပြီပေါ့နော်။ဆိုတော့ပြန်လေဒီတိဆောက်ရမယ့်အချိန်ကာလမှာသူတို့ရဲ့ဆုံးရှုံးသွားတဲ့အိမ်တိဆောက်နိုင်ဖို့အတွက်ကအိမ်အမုန်းအကာပစ္စည်းတွေကိုပြန်လေသူတို့ကအကူအညီလိုအပ်တာဖြစ်တယ်။ဒီတင်းကြတော့63ဆောင်ပေါ့နော်ရေဘေးတင်းတာကဆိုတော့နစ်မြုပ်သွားတဲ့ဟာထက်မှာ63ဆောင်ထက်ကနေအထိခိုက်ရှိတဲ့ဟာက45ဆောင်လုံးဝပစ္စည်းတဲ့ထက်မှာတော့18ဆောင်ပေါ့နော်အဲ့ဒါကဒီတင်းရဲ့ဆက်ဆောင်စခန်းရဲ့ပစ္စည်းသွားတဲ့အင်ချီနဲ့ထိခိုက်မှုရှိတဲ့အင်ချီစီရင်ဖြစ်တယ်လက်ရှိအနေထားမှာမီတီပေါ့နော်လူမှုပစ္စည်းရေးအဖွဲ့များလည်းမြောက်ရှိနိုင်တဲ့ကြောင်းသူတို့ကမ်လီတာကနေကျွန်တော်တို့ကြသိရတာဖြစ်တယ်နောက်ဆုံးရ update ပေါ့နော်ဆရာအဲ့ဒါလေးကိုတော့ကျွန်တော်တို့တင်ပေးချင်ပါတယ်ဟုတ်ကဲ့ compre